那我就是我追起母狗虽然若变的压力压力下的不理想啊怎么办怎么样谁还要当你压的都看看的给你都看看的给你压力受你你别冷家他的那咋你丹家比丹家行，这个月的长东阳的十姑娘姑，她帮俺娘里面的阿伯比马罗，下罗便宜哈，蘑菇苗子全要种满哩。蘑菇下罗便宜，蘑菇苗子全要摘开，蘑菇苗啊，这他妈娘去摘，这着翁这着婆奴啊，这妈用在江里的江，上路不然吃饭哩。这里江内几个蘑菇苗，明个拉摘了，阿咪比给饭哩。这里明个拉摘江农嘛。娘子为何在那地方面过家给吧江里也太脏个边嘛咯，前路没有嘛，这条工业怎么呢？怎么去的？俺路上一个乌龙叫呢，是你这条新路个，等着龙上路突然加班的。俺里等着个，我不想着急过来，等着某别个办的事。怎么了？我朋友这条朋友，我们来来江嘛，这条朋友怎么那种批发的？下条江我对着老表往里送呢，下条还有。没看所以我不知道了找没问题我不知道了比如嘛第二是没嘛的那哪一年我一路行人找没有变嘛的这看你带嘛一路一路的嘛的这么路那样的你那样的没那样的阿龙来看见你们眼睛里不下了一样的位进入下吧的阿龙来第二来阿冲下吧的那我不让我比的起码的就这么多米大是吧呗公龙送嘎巴嘎哎呦公龙都加完了这边路给高了比原来的钱加了谁说看他讲的话的比如嘛变价了的这么多话不过嘛把你一次吧的哎呦米路啊谁说对江夏说不过都当江湖的嘛江少路吧的江少路为什么加一位你吧的วิปัสสนาชุเรสรบาบาลิโกอดิสุโรขันธามาชายามะเตมาชายามะเลขันธามาชายามะดกาดกมะตุถั่วลีลีวินลีลีไม่ရှိไปอูล่ะใช่ครับถั่วตั๋วเดซอดีลีลีเปียมะตั๋วอูล่ะใช่ครับเปียเดซอราเตราเปียเดซอบาบาลิเตราครับเอดีตบ้อเบခန္ဓာမှာညံလေးလှဲ့စောင့်ပြီးကြည့်လိုက်တဲ့ခါကျတော့ယုံနံလေးတွေလှုပ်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 ရွာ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 နဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်မရှိဘူးလားရှိပါရဲ့ဗျာအေးဖြစ်တဲ့သဘောလေးမြင်နေဆိုတာမွေးတာပဲအဖြစ်မြင်ပါပါလေမွေးပါဗျာအဲမွေးတဲ့သဘောလေးမသိရဘူးလားသိပါရဲ့ဗျာဒီမွေးတဲ့သဘောလေးကလည်းအကြာကြီးနေတာလားခဏနေပြက်တော့ခဏနေ
ရက်တယ်ဆိုတော့မသေးဘူးလားသူများအသေးလားကိုယ်အသေးလားကိုယ်အသေးပါဗျာဟောကိုယ်အသေးကိုမြင်အောင်ကြည်ကျင်တယ်ဆိုတော့ဝိပဿနာဉာဏ်ရမှဖြစ်မယ်ဝိပဿနာဉာဏ်ရကြဆိုဆိုတော့တရားတော်မှတို့ဗုဒ္ဓမြတ်စွာသာသနာတွင်မှာပဲရမယ်နော်အဲ့တော့ဒီဉာဏ်ရဖို့ဆိုတော့ဆရာထံမှာတရားမနာရဘူးလားတရားနာတယ်ဆိုတာဝိပဿနာရှုနည်းသင်ပေးတာပါပါလေဝိပဿနာရှုနည်းသင်ပေးတာပါဗျာအဲ့ရှုနည်းတွေသင်ပြီးပြီသိပြီဆိုတော့ဘယ်မှာရှုရမလဲခန္ဓာရှုရမှာပါဗျာခန္ဓာဘယ်နှပါးပါလေခန္ဓာပါဗျာညော့ကြည့်ကြမှာရူပခန္ဓာဝေရณะခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးပါဗျာခန္ဓာ၅ပါးကိုဘာလို့ရမလဲဝိပဿနာရှုရမယ်အဲ့တော့ဝိပဿနာရှုကြဆိုဆိုတော့ဒီတိုင်းရှုရမှာလားဒိဋ္ဌိအရင်ခွာရမှာဒိဋ္ဌိအရင်ခွာရမှာပါဗျာဟောဒိဋ္ဌိအရင်ခွာကြဆိုဆိုတော့ခန္ဓာပဋိစ္စသမုပ္ပါနားလည်ရမယ်ဘာနားလည်ရမလဲခန္ဓာပဋိစ္စသမုပ္ပါနားလည်ခြင်းရဲ့ဆရာထံမှာတရားနာရမယ်အဲ့ဒီတရားကလည်းတရားတော်ကမ္မတို့ဗာတရားတော်ဆိုတော့သစ္စာတရားနော်ဗာတရားပါလေသစ္စာတရားပါဗျာသစ္စာတရားဆိုတာအမှားလားအမှန်လားအမှန်ပါဗျာအမှန်တရားတွေပဲမှာရှိအမှန်တရားမှာရှိပါတယ်အဲ့တော့ခန္ဓာမှာရှိတဲ့အမှန်တရားတွေပိုင်းပိုင်းခြားခြားရှင်းရှင်းလင်းလင်းမြင်မြင်နဲ့ဆိုရင်အရင်ဆုံးဗာခွာရမလဲဒိဋ္ဌိခွာရမှာပါဗျာဟောဒိဋ္ဌိခွာပြီးမှဝိပဿနာရှုရမယ်နော်အသိနဲ့မှမခွာဘဲနဲ့အပွားနဲ့ခွာလို့ရပါမလားမရပါဘူး။ဒါကြောင့်ဝိပဿနာလောကနောက်ဒိဋ္ဌိခွာမှုကရှိပါဘူး။ဒါဖြင့်ဒိဋ္ဌိခွာပြီးမှရှုလို့ရှိရင်ဘလဝဝိပဿနာအာကောင်းတယ်ဆိုတော့နိဗ္ဗာန်မြန်မြန်မရောက်ပေဘူးလား။ဟောဒိဋ္ဌိကိုအသိနဲ့မှမခွာဘဲနဲ့ယန္တာမှန်တာရှုလို့ရှိရင်မြန်မြန်ရောက်နိုင်ပါမလား။မရနိုင်ပါဘူး။ဒါကြောင့်ကမတို့ကြာဖို့ပြီးသားဥ္ဆန္နာဆိုတာမကြာဘူးလား။ဘာမဲ့တော့ဥသနာမတွေကြားဘူးမှာပေါ့ဟုတ်ပါပါဘုရားသူတရားဓမ္မတွေကျင့်ကြံကြိုးစားအားထုတ်လိုက်တာနှစ်ပေါင်း40မကြာပြီဘူးလားဟုတ်ပါပါဘုရားသို့သောညံတက်ရလားတက်ပါဘုရားဘာမကွာလို့မကွာလို့ပါဘုရားဟောတာတကမပြပြီဘူးလားဟုတ်ပါပါဘုရားဒါယနေ့တရားဓမ္မတို့မြန်မြန်ခီးပေါ့မြန်မြန်နိဗ္ဗာန်ရောက်ခြင်းတယ်ဆိုရင်ဘာအရင်ခွာရမလဲဒိဋ္ဌိခွာမှုကရှိဝိပဿနာလောကအဲ့အတိရှိတာအလုံးအတိရှိတာဆိုဘာခွာရမလဲဒိဋ္ဌိခွာရမှာပါဗျာဒိဋ္ဌိခွာကြသို့ဆိုတော့ခန္ဓာပဋိစ္စသမုပ္ပါနားမလည်ရင်ရပါမလားမရပါဘူးဗျာတိုင်းဥသနာကြီးနှစ်ပေါင်း40ရောက်ကြတယ်ဒိဋ္ဌိမခွာတော့တရားသူတွေမရဘူးဆိုတာဘာနားမလည်လို့ခန္ဓာပဋိစ္စသမုပ္ပါနားမလည်လို့သဘောပါရဲ့လားပထမဆုံးဆရာဟောတဲ့တရားကိုအသိနဲ့ခွာနိုင်အောင်နားရမယ်နော်။နောက်ခန္ဓာကဟောတဲ့တရားတွေကိုကိုယ်ဉာဏ်နဲ့အပွားနဲ့ခွာနိုင်အောင်နားရမယ်။အဲ့တော့တရားနာနည်းဘယ်နှမျိုးပါလိ။အရင်ဆုံးဘယ်သူဟောတဲ့တရားနားမလဲ။ဒုတိယဘယ်သူဟောတဲ့တရားနားရမလဲ။ဆရာဟောတဲ့တရားလောက်လမ်းဆုံးနေုံလောက်နဲ့တရားတော်ကမောက်မြန်မြန်ရောက်နိုင်ပါမလား။ဒါရင်ဆရာဟောတဲ့တရားမှာလမ်းဆုံးမနေပဲနဲ့ခန္ဓာဟောတဲ့တရားကိုလမ်းဆုံးအောင်မနာရဘူးလားဒါဖြင့်တတိတာဝရိယဆိုင်ဉာဏ်နဲ့ကြည့်ပါသဘောပါဗလားဉာဏ်နဲ့ကြည့်လိုက်တော့လွန်လွန်ရွာရွာလွန်လွန်ရွာရွာပေါ်လိုက်ပြောင်းလိုက်ဖြည့်လိုက်ပြည့်လိုက်သည်ဒီတရားတော်ကမှငါဟုတ်ရဲ့လားဟုတ်ပါဘူးဗျာသူတပါးဟုတ်ရဲ့လားဟုတ်ပါဘူးဗျာယုတ်တရားနဲ့ဒီယုံနံလေးတွေကအလုံးလိုပေါ်တာလားအကြောင်းတိုက်လို့ပေါ်တာလားဟဲ့အကြောင်းမရှိပဲပေါ်လာပါမလားဟဲ့ဒီတိုင်းသိလိုက်မယ်ဆိုရင်တရားတော်ကမတော်အော်ဒီတည်းမှာယုံတရားနံတရားတွေဆိုတော့ဘယ်ပြမတရားမှဖန်ဆင်းတာမဟုတ်ဘူးနော်အကြောင်းကြောင့်ပေါ်လာတဲ့အကျိုးတရားလို့မသိရပါဘူးလားအဲ့တော့ဒီဖြစ်လိုက်ပြလိုက်ဆိုတာငါလည်းမဟုတ်သူလည်းယုံဓမ္မနဲ့နံဓမ္မလို့မသိရဘူးလားဟဲ့ဓမ္မလေးတွေပေါ်ပြီးဓမ္မလေးတွေပြည့်နေတာတရားတော်အမျိုးသားမျိုးသမီးဆိုတာတွေ့သေးရလားတွေ့ပါဘူးဗျာတရားလေးတွေပေါ်ပြီးတော့တရားလေးတွေဟောဒီသဘောလေးတွေကဒေတိဝိဇိကိစ္စပြုံးမပြုံးပြုံးပါဗျာဒါသင်္นานပေးနေတာနော်
ဘာလို့နေတာလဲတဏ္ဍပိပိတဲ့ဒီသဘောတွေပိုင်ပြီဆိုတော့တဂါရကမောညာငါဘယ်ကိုလှဲ့မလဲခန္ဓာလဲလိုက်တော့တဂါရဓမ္မတို့ညာနဲ့အပွားနဲ့မခွာရဘူးလားအဲ့ဒီခွာလိုက်တော့မှအစစ်ဒိဋ္ဌိပြုတ်တာနော်အစစ်ဒိဋ္ဌိပြုတ်တော့မဟာသောတာပါမတည်ပြီဘူးလားအဲ့တဂါရကမောတို့တရားနာမှုတရားထိုင်မှုဆိုတာပထမသောတာမှာပထမနိဗ္ဗာန်လိုချင်တယ်ဆိုရင်ဘာအရင်ခွာရမလဲဒိဋ္ဌိကခန္ဓာမှာကပ်နေတာเนาะနာကတရားနာဉာဏ်ကခန္ဓာလဲလဲတော့တရားတော်ကမှဖြစ်မြဲပါသေးစားဒုက္ခသစ္စာပါဗျာမြင်အောင်ရှုတာကမြင်သစ္စာပါဗျာဒေတာကဒုတိယသစ္စာပါဗျာနောက်ခန္ဓာမလာတာကတတိယသစ္စာပါဗျာသဘောပါဗလားပါပါဗျာတဲ့ဒီနေ့တော်ကြဦးစို့တန်ကြာပြည့်တယ်များရှင်မိုးကုတ်ဆရာတော်ဖျားကြီးဟာကျမ်းမာရေးကိုလည်းအထူးကယူပြုတော်မူပါတယ်။ညနေတိုင်းလမ်းလျှောက်ထွက်လိရှိပါတယ်။နေဖူဖူဖုန်ထူထူနှင်းဆူဆူမိုးရွာရွာနဲ့တစ်ခါတခါလမ်းလျှောက်ထွက်ရင်းကကျမ်းမာရေးထိခိုက်တတ်ပါတယ်။ဒါကြောင့်ဆရာတော်ဖျားကြီးတက်တောင့်တက်တာလမ်းလျှောက်နိုင်မှုအတွက်မန္တလေးမြို့ကိုင်းတန်းရက်မှဦးပေါက်ကျော်ဒေါ်စီစီမိသားစုတို့ကမရပူရမင်္ဂလာတိုက်ဟောင်းတွင်မှဈေးနှံကြောင်းတစ်ဆောင်ဆောက်လုပ်ထူထမ်းခဲ့ပါတယ်ရှင်။ဘုခုဆရာတော်ဖျားကြီးကဂါရကမများအတွက်ခန္ဓာဉာဏ်ရောက်တရားမှုများထင်မြင်ရွာနေတယ်လို့တက္ကရာကမများကလည်းကုသိုလ်တရားတရားဆိုင်နိုင်တဲ့ကျောင်းဆောင်ကြီးတွေတစ်ဆောင်ပြီးတစ်ဆောင်ဆောက်လုပ်ထူထမ်းနေကြပါလိမ့်ရှင်။ကျွန်တော်ရဲ့မိဘများဖြစ်ကြတဲ့ကျောင်းတကာကြီးဥတော်သိကျောင်းအမကြီးဒေါ်တင်လာတို့ဟာကျေးဇူးရှင်ဘုခုဆရာတော်ဖျားကြီးရဲ့တပည့်တာဝကအရင်းများဖြစ်ကြပါလေ။ကျေးဇူးရှင်ဆရာတော်ဖျားကြီးနဲ့မသေးစဉ်တုန်းကကျွန်တော်မိဘများဟာစီးပွားရေးဘက်မှာအာတန်ပြီးတော့ဘာသာရေးဘက်ကိုလိုက်စားမှုနေခဲ့ပါတယ်ကျွန်တော်အဖေဟာဆရာတော်ဖျားကြီးနဲ့မတွေ့စေကတောင်မိုင်းအင်းမှာအမြဲလူလူတပတ်တစ်ခါသွားရောက်ပြီးတော့အတော်စားလေးများလုပ်လိရှိပါတယ်တနေ့မှာတော့တောင်မိုင်းအင်းဆွေညောင်းမင်းလမ်းကအပြန်မှာမင်္ဂလာရိတ်တာမှလူတွေကားကြီးစီကားနေတဲ့ဌာနကြီးတစ်ခုကိုမြင်လိုက်တဲ့အခါမှာသူဝင်ကြည့်ပါတယ်ဝင်ကြည့်တဲ့အခါမှာကျေးဇူးရှင်ဆရာတော်ဘုရားကြီးတရားပွဲကြီးဖြစ်နေတာကိုတွေ့တော့စူးစမ်းနေတဲ့စိတ်နဲ့သူလေးလာလိုက်တဲ့အခါမှာဆရာတော်ဘုရားကြီးဟောတဲ့တရားကလည်းအဲ့ဒီနေ့မှာဟောတဲ့တရားကတော့တန်တတိအမတ်ကြီးမူရတောက်စားပြီးမြတ်စွာဘုရားကိုရောမြတ်ကြီးချက်ခံဖြစ်နေပါတယ်အဲ့ဒီဇတ်ထုတ်ကြီးကိုဆရာတော်ဘုရားကြီးဟောကြားတာကိုကျွန်တော်ဖခင်နားခဲလိုက်ရမိပါတယ်နားလိုက်တဲ့အခါမှာကျွန်တော်ဖခင်ကြီးစိတ်ထဲမှာဖြစ်ပေါ်လိုက်တာကတော့ငါလူအယတမားလို့ဟိုဟောတဲ့တရားမျိုးပဲဆိုတော့သူအမတ်ထင်နေရှိလိုက်မိပါတယ်နောက်ရက်ဒီမှာလဲသူဟာမင်္ဂလာတိုက်ကိုသွားပြီးတော့ဆရာတော်ဖခင်ရဲ့တရားကိုဆက်လက်ပြီးတော့နေ့စဉ်ရဆက်စုလို့သွားနာမိပါတယ်နာရင်နာရင်နာပါများလာတဲ့အခါတော့သူဟာဆွဲသွားပြီးတော့ဆရာတော်ဘုရားကြီးကိုကြည်ညိုတဲ့ကြည်ညိုလာပြီးတော့ဆရာတော်ဘုရားကြီးနဲ့ထဲထဲဝင်ဝင်ယဉ်နီးကျင်တဲ့စိတ်တွေပေါက်လာပါတယ်ပေါက်လာတဲ့အလျောက်လဲယဉ်နီးဖို့ကြိုးစားပါတယ်အိမ်မှာလည်းအမြဲလူလူပဲကျွန်တော်မိခင်ကြီးကိုဆရာတော်ဘုရားကြီးရဲ့ယေရှုဂုံတွေကိုအမြဲပြောပြီးတော့ဘုရားနှစ်ပါးစလုံးဆရာတော်ဘုရားကြီးတန်းချင်းကဘူကျူစာရင်းနဲ့ဆရာတော်ဖျားကြီးစီမှာပဲရောက်သွားပါတယ်ဆရာတော်ဖျားကြီးကလည်းကျောင်းတကာကြီးဦးကျော်သိန်းကိုကျွတ်ထိုက်သူမှန်သိလို့တရားပြဆုံးမတော်မူပါတယ်
နောက်ပိုင်းကျတော့ဆရာတော်ဘုရားကြီးနဲ့တပည့်တော်ကအရင်များဖြစ်လာကြပြီးမိဘများဟာဆရာတော်ဘုရားကြီးကိုဇရင်သုံးနေထိုင်မှုအတွက်ကျောင်းဆောင်တစ်ဆောင်ဆောင်းလုံးလူတန်းရာသူတို့ဆန္ဒဖြစ်ပေါ်လာကြပါတယ်ဆန္ဒဖြစ်ပေါ်ပြီးအလျောက်ကျွန်တော်ဖခင်ကြီးဟာဒီကျောင်းဆောင်ကြီးကိုစောင့်ဖို့အတွက်သူကိုယ်တိုင်ပုံစံနဲ့ရေးဆွဲတယ်ရေးဆွဲပြီးတဲ့အခါမှာလက်သမားပင်ရံများနဲ့တိုင်ပင်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဖို့ကိုကျွန်တော်တို့ဖန်တီးပြီးတော့မှသူဟာအဲ့မှာပဲမိညာနေပြီးတော့เจ้าကြီးကိုတိဆောက်ပါတယ်ကျွန်တော်တို့အခုเจ้าကြီးရဲ့အဝင်ဝါနားမှာရှိတဲ့ဇရက်ကလေးတစ်ဆောင်စောက်ပြီးတော့အမေတို့ဖေတို့ဟာမြေရမ်းမဲ့ဆရာတော်ဘုရားကြီးအနီးကနေပြီးတော့မှဘုရားဝတ်စာလည်းလို့တရားလည်းအားထုတ်အဲ့ဒါမျိုးအမြဲတမ်းလို့လူနေခဲ့ပါတယ်အမေတလက်အဖေတလက်ပေါ့ခင်ဗျာအဲ့မှာပဲနေပါတယ်အဲ့ဒီเจ้าဆောင်ကြီးကိုစောက်လို့တဲ့အခါမှာ6လလောက်ကြာပါတယ်ခင်ဗျာ6လလောက်ကြာတယ်ကြာဒီရခါမှာကျောင်းဆောင်ကြီးကလည်းတော်တော်ကြီးကိုကောင်းကောင်းမွန်မွန်နဲ့ပြီးဆုံးသွားပါတယ်။ကျောင်းကြီးတိဆောက်ပြီးပြီးသွားပြီမဲ့လေကျေးဇူးရှင်ဆရာတော်ဘုရားကြီးဟာကျောင်းကိုအလှူမခံသေးပဲကျွန်တော်ရဲ့မိဘများကိုခန္ဓာညာရောက်ဝိပဿနာတရားများကိုအားထုတ်စေခဲ့ပါတယ်။အဲ့ဒီနောက်မှ1322ခုရာသူလာပြီးနေမှာဒီသက်ချအလှူခံတော်မူပါတယ်။ဒီသက်ချပွဲမတိုင်ဘူးနေလောက်လူမှာကြီးကြီးရဲ့ဆရာတော်ဘုရားကြီးကကျွန်တော်ရဲ့မိဘများကိုစကားတခေါ်မိကြခဲ့ပါတယ်မင်းတို့တွေတစ္ဆာတိပြီးမှပြူကြပါဆိုတဲ့စကားပဲဖြစ်ပါတယ်ဆရာတော်ဘုရားကြီးမရှိတဲ့နောက်မှာလဲကျွန်တော်မိဘများဟာဒီမုဂုသာသနာကိုအသက်ဆုံးသည့်အချိန်ဆက်လက်ပြီးတော့သာသနာပြုလုပ်ငန်းများကိုလုပ်ဆောင်သွားခဲ့ပါတယ်Oh,